သူ့နာမည်ကဆရာကျောင်းလူကကျောင်းတယ်လို့ဖုံးကလည်းကျောင်းပါတယ်ဒီရွာလေးကိုပြောင်းလာခဲ့တာလည်းလပိုင်းလောက်ပဲရှိသေးတယ်ဗျဆေးဆရာဖြစ်တယ်လို့ဘိန်းတော်ဆရာဆိုရင်လည်းမမှားပါဘူးအခြားနေရာတွေမှာနာမည်နဲ့လိုက်အောင်ကျောင်းရင်ကျောင်းမယ်စေကူတာတို့အောက်လန်းပြူစားတာတို့သုံးတရက်ဝင်ပူတာတို့ကိုအတော်နိုင်နေအောင်ကုသနိုင်သူပါသူတို့ရွာအနီးတစ်ဝိုက်မှာတော့ဆရာကျောင်းရဲ့ဆေးပညာအစွမ်းကအတော်လေးနာမည်ကြီးပါတယ်ညနေခင်းတစ်ခုမှာအိတ်ကိုတယောက်တောထဲကနေထင်းခွေပြီးတော့သူ့အိမ်ကိုထင်းစီထိုင်းရင်းနဲ့ပြန်လာခဲ့တယ်ဗျသူ့မှာကအိမ်မောင်ဆိုတဲ့အကိုတယောက်ရှိပြီးမိဘတွေကတော့မရှိကြတော့ပါဘူးညီအကိုနှစ်ယောက်အချင်းချင်းချစ်ခင်ရိုင်းပင်းကြပြီးအလုပ်တွေကိုလည်းမကိုမကန့်နဲ့စူးစမ်းလုပ်ကင်ကြပါတယ်အဲ့လိုနဲ့အိတ်ကိုဟာရွာအဝင်လန့်မရောက်ခင်အပေါ်သွားကျင်လာတာကြောင့်အဖေတပင်သားမှာထင်းစီကိုချပြီးတော့တေးသွားပေါက်ခဲ့တယ်ဗျကိစ္စပြီးနောက်ထင်းစီပြန်ကောက်ထမ်းပြီးရွာထဲကိုဝင်လာခဲ့ပါတယ်ထူးဆန်းစွာနဲ့အိတ်ကိုအိမ်ပြန်ရောက်ပြီးတိတ်မကြခင်မှာတကိုယ်လုံးတုံးတက်ပြီးတော့နေမကောင်းဖြစ်လာခဲ့တယ်ဗျခဏကြာတော့အကိုဖြစ်သူအိမ်မောင်ပြန်ရောက်လာပြီးသူ့ညီအိတ်ရတဲ့လဲနေတာကိုတွေ့တော့ပြပြသက်လဲဝင်လာခဲ့ပါတယ်ညီလေးအိတ်ကိုဘယ်လိုဖြစ်တာလဲနေမကောင်းဖြစ်တာလားအဲ့အချိန်ဘေးကဒေါ်လေးမိခိုင်ကအိမ်မောင်ပြောနေတာကိုကြားလို့အိမ်မော်ကိုရောက်လာခဲ့ပါတယ်ဟုတ်တယ်ထင်တယ်ငါတူရေညနေရထင်းခွေပြီးလို့ပြန်လာတော့ကအကောင်းသားဟဲ့အိမ်ရောက်မှရုတ်တရက်ဖျားသွားတာနေမှာဒေါ်လေးလည်းနင့်ညီညီးနေတဲ့အတန်းတော့ကြားတယ်ပြီးတော့နောက်မလောက်တော့ပါဘူးဆိုလားပဲအေးမောင်ရဲ့အိမ်မောင်သူ့ညီကိုအသေးချကြည့်လိုက်တော့အိတ်ကူကတခုခုကိုကြောက်တယ်လို့နဲ့ညီးနေတာကိုတွေ့လိုက်ရတာကြောင့်အတော်လေးစိတ်ပူသွားခဲ့ပါတယ်ဆိုတော့တို့ရွာကဆေးဆရာကြောင့်ကိုအမြန်သွားပေးဖို့အိမ်မောင်ဆုံးဖြတ်လိုက်တယ်ဗျဒေါ်လေးဒါဆိုကျွန်တော်ဆေးဆရာသွားပေးလိုက်ဦးမယ်ဗျအတော့အတူကိုခဏကြည့်ထားပေးပါဦးနော်အေးမြန်သွားဂယုဆိုင်လေသွားအောင်အဲဒီနောက်အိမ်မောင်ဟာသူ့ညီအေးကိုစိုးရိမ်ပူပန်မှုများစွာနဲ့ထားခဲ့ပြီးဆေးဆရာသွားပင်ခဲ့ပါတယ်အချိန်ကည8 နာရီခန့်ရှိနေခဲ့ပါပြီဆရာကြီးဆေးဆရာရှိလားဗျဆရာအေးရှိတယ်ကွာဘာဖြစ်လို့လဲငါညီကျုံညီနေမကောင်းဖြစ်နေလို့ဗျကိုရီတအားပူနေလို့ဆရာကိုလာပေးတာပါအေးလိုက်ခဲ့မယ်ခဏလေးအဲ့နောက်ဆရာကျောင်းကသူ့ယူနေကြဆေးလွယ်အိတ်ကိုလွှဲပြီးအိမ်မောင်နဲ့အတူလိုက်သွားခဲ့ပါတယ်ဆေးဆရာကအိမ်မောင်ရောက်လာတော့လူနာကိုတစ်ချက်စမ်းသပ်ကြည့်လိုက်တယ်ဗျပြီးတော့ဖျားစင်ဘက်လှဲ့ကခဏကြာအောင်မျက်စိမှိတ်နေပြီးတခုခုနဲ့ဆက်သွဲနေပုံရပါတယ်ဘာမှမဖြစ်ပါဘူးကွာတစ်ပင်တစ်ပင်အောက်မှာခွင့်မတောင်းမနဲ့အပေါ်ဆွမိလို့အဲ့အပင်မှာရှိတဲ့တရေကမကြည်နဲ့လို့လှုပ်လိုက်တာရတယ်ငါဖြည့်ရှင်းပေးမယ်ဒါပေမဲ့ကြက်3កောင်နဲ့ပတ်စံနဲ့လိုတယ်ကွာဒီလိုလို့ငါ့ကိုကြက်2កောင်နဲ့ပတ်စံ3000ပေးလိုက်တကောင်ကြမင်းတို့ချက်ပြုတ်ပြီးရွာဝင်းရဲ့ပြင်းမပင်မှာသွားဆက်သားချီမနှက်ပြန်ကောင်းသွားလိမ့်မယ်ကြက်3កောင်ကတော့အဆင်ပြေတဲ့ဆရာရဲ့ပတ်စံအကြ3000ဆိုတော့တော်တော်များတယ်ဗျကျွန်တော်မှဒီလအတွက်3万2000ပဲရှိတယ်။အော်ငါတူရဲ့လိုတဲ့ဟာဒေါ်လေးစီယာယူလိုက်နောက်မှပြန်ပေးပေါ့ဟုတ်ကဲ့ကျေးဇူးပါနော်ဒေါ်လေးဆရာကြောင့်ပြန်သွားပြီးတဲ့နောက်အိမ်မောင်ကညာရင်းချင်းကြက်ကိုအမြန်ချက်ပြီးရွာအဝင်ကပြင်းမာပင်ကိုသွားဆက်တာခဲ့ပါတယ်ပြီးတော့သူ့ညီကိုခွင့်လွှတ်ပေးဖို့အသေးအချာတောင်းပန်ပြီးတော့မှအိမ်မောင်အဲ့ဒီနေရာကနေပြန်လာခဲ့တယ်ဗျမနက်ရောက်တော့အေကိုတယောက်ပကတိအတိုင်းပြန်နေကောင်းသွားခဲ့ပါတယ်ဒီတော့ဆေးဆရာကြီးဆရာကျောင်းရဲ့ပညာစွမ်းကအရန်ထက်ကြောင်ရွာလူတွေကြားထဲမှာပြောစမှန်တွင်းလာခဲ့တာပေါ့ဗျာထိုးစားနာတစ်ခုကအေကိုနေပြန်ကောင်းပြီးရက်အနှဲငယ်ကြတော့ရွာထဲကလူတွေတယောက်ပြီးတယောက်နေမကောင်းဖြစ်လာခဲ့တယ်ဗျဖြစ်တာကတရက်နှစ်ရက်ချားကိုဖြစ်နေကြတာပါငှက်ဖျားလည်းမဟုတ်တယ်လို့ဘာယောဂမှမသိဘဲနဲ့ကိုရီပူအဖျားတွေတက်ပြီးတော့ညှင်းညူနေကြတာဗျ
ဆိုတော့ရွာရဲ့နာမည်ကြီးဆေးစီဟာဆရာကြောင့်စီကိုအမြန်တော့ပြချရတာပေါ့ဗျာထူးဆန်းစွာနဲ့ဆရာကြောင့်စီကိုရောက်ပြီးတရက်ကြတာနဲ့အဲ့ဒီဖျားလာတဲ့လူစီကအမြင်မသိယောဂကယူပစ်တယ်လို့ပျောက်သွားတတ်တယ်ဗျဒါပေမဲ့ဆရာကြောင့်စီမှာတွားကူတဲ့ရွာသားတွေနောက်ပိုင်းမှာစီးပွားရေးအတော်လေးကိုကြက်တဲလာကြပါတယ်ဘာလို့လဲဆိုတော့ဆရာကြောင့်ကစစ်ကူသားဈေးကိုအရန်တောင်းလို့ပါကျန်တဲ့ကောင်သူ့အတွက်အမြဲတမ်းတောင်းတယ်လို့ပတ်စံကိုလည်းရွာသားတွေ2လလောက်ရှားရတဲ့ပတ်စံပမာဏကိုအာမနာတန်တောင်းတတ်ပါတယ်ရွာသားတွေခမများမမြင်နိုင်တဲ့ယောဂကြောင့်သာပြရတာဆေးဆရာကိုတိတ်ပြီးတော့အမြင်မကြည့်ကြပါဘူးတညမှာတော့ဟိုဘက်ရွာမှာကိစ္စရှိလို့သွားပြီးရွာကိုပြန်လာတဲ့အိမ်မောင်တယောက်ဆရာကျောင်းရဲ့အိမ်ရှိမှာဖြတ်လာခဲ့တယ်ဗျအဲ့အချိန်ဆေးဆရာကသူ့ရဲ့အိမ်နောက်ဖေးကိုကြက်နှကောင်ကိုင်းပြီးထွက်သွားတာကိုအိမ်မောင်မြင်လိုက်ရပါတယ်ပုံစံကမတင်ကားစရာဖြစ်နေတာကြောင့်ဆေးဆရာရဲ့အိမ်နောက်ဖေးကိုအိမ်မောင်လိုက်ချောင်းကြည့်ခဲ့တယ်ဗျအဲ့အချိန်ဆေးဆရာကအိမ်နောက်ဖေးကမြောက်ဝေပင်မှာကြက်နှကောင်ကိုအရှင်လက်လဲလှည့်ပြီးမမတက်တက်နဲ့အကောင်တကောင်ကိုကျွေးနေတာကိုအိမ်မောင်တွေ့လိုက်ရပါတယ်အဝစားစားငါကောင်းကြီးမင်းတော်ဝင်ရွာသားတွေကိုနာမကျန်းဖြစ်အောင်လုပ်စီးကူပေးဖို့ကငါတော်ဝင်ထားတို့နှစ်ယောက်ပေါင်းရင်ဒီရွာသားတွေစီကအဝကြိတ်လို့ရတယ်တကယ်တော့ဆေးဆရာဟာအသွင်မြောင်းအွန်လိုင်းဆရာတူဖြစ်ပြီးအရင်အပတ်ကအေးကိုနေမကောင်းဖြစ်တုန်းကစစ်ကူပေးနေအကြံတစ်ခုရသွားခဲ့တာပါဒါကြောင့်ရွာအပြုံထွက်သွားပြီးအေးကိုမကျေနပ်လို့လှုပ်လိုက်တဲ့တရေကိုသူ့အစီကလှုပ်ခိုင်းဖို့သူ့ပညာစွမ်းနဲ့ခေါ်လာခဲ့တာဖြစ်ပါတယ်ပြီးတော့သူ့အိမ်နောက်ဖေးကတစ်ပင်မှာမွေးထားခဲ့ပြီးရွာသားတွေကိုနေမကောင်းဖြစ်အောင်လုပ်ဖို့ခိုင်းစေခဲ့တာပါအခြေအနေကိုအိမ်မောင်ရိတ်စားမိသွားခဲ့ပြီးဒီဆေးဆရာကတရက်မွေးထားတယ်ဆိုတာကိုအိမ်မောင်သိသွားခဲ့ပါတယ်။ဩတင်းကတရက်မွေးထားတာ哦တို့ရွာသားတွေကိုဒီဆေးဆရာဒုက္ခရောက်အောင်လုပ်နေခဲ့တာပဲ။ငါရွာသားတွေကိုအများပြောမှဖြစ်မယ်။အဲဒီနောက်အိမ်မောင်ဟာညတွင်ချင်းပဲရွာလူကြီးစီကိုသွားခဲ့ပြီးသူတွေ့ခဲ့တဲ့များအားလုံးကိုပြောပြလိုက်ပါတယ်။ဒီတော့ရွာလူကြီးကအရန်စိတ်ဆိုးသွားကသူ့ရွာကိုလူလဲလာကြအောင်လားဆိုပြီးလူအမြန်စုခဲ့လိုက်တယ်ဗျ။ပြီးနောက်တကြီးဥဆောင်တဲ့သူတို့အဖွဲ့ဆေးဆရာအိမ်ကိုထွက်လာခဲ့ကြပါတယ်။ဆေးဆရာအိမ်ရောက်တော့တကြီးဘာမှပြောရသေးခင်မှာပဲနောက်ကလိုက်လာတဲ့ရွာသားတွေကအရန်စိတ်ဆိုးပြီးဆေးဆရာကိုဝိုင်းရိုက်ကြတော့တယ်ဗျ။လူတွေရဲ့ရိုက်ထားကိုခံရတာဆိုတော့အောက်လန်းဆရာဆိုရင်လည်းဘာမှမခံနိုင်ပါဘူး။ရွာသားတွေကဝိုင်းရိုက်လိုက်ကြတာဆေးဆရာမှာတော့ခြေထောက်တွေကျိုးသွားသလိုကိုယ်တွေလည်းမလုံနိုင်တဲ့အထိအောင်ဖြစ်သွားခဲ့ပါတယ်။တော်ပြီရောက်နေပြန်ကြမယ်။တကြီးနဲ့ရွာသားတို့အဖွဲ့ထွက်သွားပြီးတဲ့နောက်ဆရာကျောင်းဆိုတော်သူဟာရိုက်နှက်ခံရတဲ့တန်းကြောင့်ကျမ်းပေါ်မှာလဲကျကျန်းနေခဲ့တယ်ဗျ။အဲ့ဒီကစပြီးတရွာလုံးကလည်းဆေးဆရာအယောင်ဆောင်အော်လန်းဆရာရဲ့အကြောင်းကိုအကုန်သိသွားကြတာကြောင့်ဘသူကမှစိတ်ကူးတာမပေးပဲပစ်ထားခဲ့ကြပါတယ်။ညတညမှာဆရာကြောင်တရားရှိန်နဲ့အိတ်နေတဲ့အချိန်အိတ်ခေါင်းမိုးပေါ်ခဲကြတန်းကြောင်ရုတ်တရက်နိုးလာခဲ့တယ်ဗျပြီးတော့အိတ်ထရန်တွေကိုတပုံပုံနဲ့ထုတန်တွေကိုပါကြားလာခဲ့ရပါတယ်ဆရာကြောင်ဟာခြေထောက်ကျိုးထားတာကြောင့်ထမကြည့်နိုင်ပေမဲ့ဘာဖြစ်တာလဲဆိုပြီးအိတ်ရတဲ့ကနေအခြေအနေကိုစောင့်ကြည့်နေခဲ့တယ်ဗျအဲအချိန်သူမွေးထားတဲ့တရေကသူ့ဘောကိုရုံစားကြီးရောက်လာခဲ့ပါတယ်ပြီးတော့သူ့အစာမကျွေးရကောင်းလားဆိုပြီးဆရာကြောင့်ကိုလဲပင်ညစ်တက်တော့တယ်ဗျဆရာကြောင့်ဟာအရင်ကအောက်လန်းဆရာဆိုပေမဲ့အခုကျမ်းမာရေးမကောင်းတာကြောင့်သူမွေးထားတဲ့တရေလှုပ်သမျှကိုငင်ခံရင်းနဲ့နောက်ဆုံးအသက်ထွက်သွားခဲ့ပါတော့တယ်နှစ်ပတ်လောက်ကြာတော့ရွာသားတယောက်ဆေးဆရာအိမ်ရှိကဖြတ်အလာအပုပ်နဲ့တစ်ခုကိုရသွားခဲ့တယ်ဗျဒါကြောင့်မတင်ကားတာနဲ့ဆေးဆရာအိမ်ကိုသွားကြည့်တော့အိမ်ပေါ်မှာပုတ်ပွားပြီးတေးနေတဲ့ဆေးဆရာကိုတွေးလိုက်ရပါတယ်။ဒီတော့အဆိုပါရွာသားကအဲ့ဒီအကြောင်းကိုရွာကတာဝန်ရှိသူတွေကိုအမြန်သွားအကြောင်းကြားလိုက်တာပေါ့ဗျာ။ဆေးဆရာအမိကန်ဆရာကြောင့်သေဆုံးပြီးတဲ့နောက်မှာတော့ရွာတွေကဘသူမှထူးထူးဆန်းဆန်းယောဂါတွေမဖြစ်တော့သလိုဘသူမှလည်းပတ်စံမကုန်ကြတော့ပါဘူး။ဟုတ်ကဲ့ဇာလန်လေးကဒီလောက်ပါပဲခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။